နေ့ပါနဲ့လေဒီလားဒီကနေ့ပါနဲ့ဟာနေ့ကိုကြိုးပြောထားရလေဧပြီလထဲမှာဒီနေ့ကမွေးနေလို့ဟုတ်ဒီနေ့ရောက်ပြီလားဟုတ်တယ်ကဲဒါဆိုငါ့ကိုမွေးလက်ဆောင်ပေးငါကနေ့စီကအလုံးဆုံးစားရ9000ကိုပဲနော်ငါကနေ့ကိုပေးရင်1000ကိုလောက်ပြအောင်ဖြစ်မဖြစ်ကဲဒါဆိုနေလဲအကုန်ကြားတတ်တာတော့အခုကလေတကြမ်းလေးနီးနီးပြီဆိုတော့အထောက်ဝမ်းပေးဟာနေငါမေးရနေမှအောင်ဖြစ်အဲ့ဒါဆိုငါနေပြီတောက်ပန်းကိုအင်္ဂလိပ်လိုပြောခါတယ်ပတောက်ပန်းကို tarot compass macro compass လို့ခေါ်တယ်ငါတို့မြန်မာလူမျိုးတွေတံမိုးထားပြီးတော့ဒီတကူးလာမှာပွင့်နေတဲ့ပတောက်ပန်းအားလေဂရိဘာသာစကားနဲ့ဆင်းသက်လာတာဒီ tarot compass ဆိုတာကဒီအတောင်ပုံစံရှိတဲ့အသီးစိတ်မျိုးစေ့ကိုရည်ညွှန်းတာဟာပြီးတော့ macro compass ဆိုတာကဒီအရန်ကြီးတဲ့အသီးစိတ်မျိုးစေ့တကူရည်ညွှန်းထားတာငါမှန်တယ်ဟုတ်ပေးလက်ဆောင်ပေးမယ်နော်မင်းကိုပေးတယ်လို့ငါလေးထည့်လာတာမနဲ့တည်းကပြောညနေကျရင်နေကိုမုံကျွေးမယ်နော်လမ်းတက်ကအတုဆုံး